James King's Lanier Siddhartha Brain ကိုဆရာဇော်ဝင်းကျူပြင်မနာဘာသာပြန်ထားတဲ့ဒိဋ္ဌတအုံနောက်အပိုင်း7ဣဇာအုပ်ကိုဖတ်ရှုခွင့်ပြုပါရန်သက်ဆိုင်သူများအားလုံးထံမှခွင့်တောင်းလိုက်ပါတယ်ရှင်2002ခုနှစ်မှာ New Hampshire ပြည်နယ်ဘာနူဘာမြို့ Dartmouth College ကသိပ္ပံပညာရှင်တွေကလူတွေကို MRI scanner ထဲမှာလှည့်နေခိုင်းပြီးယုံကြည်ရတဲ့ယဉ်ကျေးတဲ့စကားဖွားတဲ့အစရှိတဲ့ပင်ကိုယ်စရိုက်လက္ခဏာတွေကိုဖော်ပြတဲ့နာမဝိသေသနစကားလုံးတွေတတိကြီးကိုပြန်ဖြေပေးဖို့ပြောပြီးအုံနောက်ရဲ့ဒီလှောက်ဆောင်ချက်ကိုခြေရခံပြီးလိုက်ခဲ့ကြပါတယ်။နီလန်3ခုထဲကတစ်ခုနဲ့ပြန်ဖြေဖို့သူတို့ကိုပြောပါတယ်။ဒီစကားလုံးကတင့်အကြောင်းကိုဖော်ပြသလားအတ္တဒီစကားလုံးကလက်ရှိ American သမ္မတ George Bush ရဲ့အကြောင်းကိုဖော်ပြသလားတခြားသူဒီစကားလုံးကစကားလုံးကြီးနဲ့လားအခြေအနေဒီစကားလုံးတွေဟာသူတို့နဲ့သက်ဆိုင်သလားလို့သူတို့ကိုမေးတဲ့အခါသူတို့ကိုတခြားသူနဲ့အခြေအနေမေးခွန်းတွေမေးတဲ့အချိန်နဲ့နှိုင်းရှင်အမေခံရသူရဲ့ media prefrontal cortex ထဲကလှုပ်ဆောင်ချက်ကိုပို့ပြီးတိုးသွားစေပါတယ်နောက်ထပ်ဆက်လုပ်တဲ့သူ့ဒေသနာကဒီတွေးရှိချက်ကိုအတည်ပြုခဲ့ပြီးကိုအကြောင်းကိုစဉ်းစားနေချိန်မှာတောင်မကပဲတခြားလူတွေဘာကိုစဉ်းစားနေတယ်လဲဆိုတာကိုကျွန်တော်တို့အလိုလိုသိနေတဲ့အချိန်မှာပါနှိုးဆွပေးတဲ့ Singulate Cortex အပါအဝင်ဘေးချင်းကန့်လျက်နယ်ပယ်တွေကိုရွေးထုတ်ခဲ့ပါတယ်အတ္တဆိုတဲ့ခံစားမှုနဲ့တခြားတယောက်ယောက်ဖြစ်ရတဲ့ခံစားပုံခံစားနည်းတနည်းအားဖြင့်မျှဝေပြီးစာနာတဲ့ခံစားပုံခံစားနည်းနှစ်ခုစလုံးကိုအုံနောက်ရဲ့တူညီတဲ့အစိတ်အပိုင်းတွေကအသွင်တူပုံစံတူဖန်တီးကြတယ်ဆိုတာကိုဒီချက်ကပေါ်ပြနေပါတယ်အဲဒါကြောင့်တခြားသူတွေရဲ့အတွေ့တွေစိတ်တက်တက်ကြွမှုတွေကိုအလိုလိုသိဖို့အထီးကျန်စိတ်ဝေဒနာရှင်တွေမှာအခက်ခဲပိုးရှိလင်းသူတို့ရဲ့ကိုယ်ပိုင်အတ္တနဲ့ပတ်သက်တဲ့အသည့်ပိုးပြီးနည်းလေဖြစ်တယ်ဆိုတာဟာအဓိပ္ပာယ်ရှိပါတယ်ဒါတွေမကသေးပဲအတ္တရှိတယ်ဆိုတဲ့အသည့်ညွှန်နယ်သွားခြင်းနဲ့လူမှုရေးစွမ်းရည်ပိုးပြီးယိုယွင်းလာခြင်းဟာသူတို့အုံနောက်တွေရဲ့ Singulate Cortex ကိုအသက်သွင်းပေးမှုပိုအားနည်းသွားခြင်းနဲ့အပြန်အလှန်ဆက်နွယ်နေတယ်လို့လည်းထင်ရပါတယ်။အုံနောက်နဲ့အာယုံကျောသိပ္ပံပညာရှင်တွေဟာဒီအနီးပါးကနယ်ပယ်တွေကို Cortex ရဲ့အလဲပိုင်းအဖွဲ့အစည်းတွေဒါမှမဟုတ် CMS ဆိုတဲ့တခုတည်းသောဌာနအဖြစ်ယူပြရအဖြစ်ညီညွန့်ကြပါတယ်။အုံနောက်တစ်ချမ်းစီရဲ့အတွဲပိုင်းမျက်နှာပြင်ပေါ်မှာအဲ့ဒါတွေကိုတွေ့ရပါတယ်။အဲ့ဒါကြောင့်အလဲပိုင်းဆိုတဲ့နာမဝိသေသနပုံသုံးကိုကြည့်ပါကိုသုံးခဲ့တာဖြစ်ပါတယ်။ဒီအနေနဲ့လူအုံနောက်တစ်ခုကိုယူပြီးအသားညက်ပေါင်မုံတစ်ခုကိုအထဲမှာပါပါသလဲတည်ရအောင်ဖြန့်ကြည့်အချမ်းနှချမ်းကိုသူတို့ရဲ့အတွင်းမှမျက်နှာပြင်တွေပေါ်လာအောင်ကလောလိုက်မယ်ဆိုရင်အချမ်းတစ်ခုစီရဲ့ CMS ကိုမြင်ရပါလိမ့်မယ်အထိပယ်တစ်မျိုးနဲ့ကြည့်ရင်အုံနောက်ဟာအတ္တအသားညက်ပေါင်မုံတစ်ခုဖြစ်ပါတယ် CMS တွေကအုံနောက်ရဲ့အတ္တ App အတ္တ Application ရဲ့အဓိကကြတဲ့အစိတ်အပိုင်းတွေဖြစ်တယ်ဆိုတော့ထောက်ထားတွေများလာနေပါတယ်သူတို့ဟာကိုယ်တိုင်ရဲ့ထုတ်ပတ်တိစံနဲ့မှတ်ဉာဏ်နဲ့သင့်ပင်ကိုယ်စရိုက်လက္ခဏာရဲ့တော်တော်တည်ငြိမ်တဲ့သွေးမြေလက္ခဏာတွေကိုဝင်ပြီးကြည့်ယုံသာမကအဲ့ဒီမှတ်ဉာဏ်နဲ့လက္ခဏာတွေကိုကျွန်တော်တို့ရဲ့လူမှုရေးနဲ့ရုပ်ပိုင်းဆိုင်ရာပတ်ဝန်းကျင်တွေကအရေးကြီးတဲ့လုံခြုံမှုတွေနဲ့တနည်းနည်းနဲ့ချီနှောင်ပေးပါတယ်။ဒါကြောင့်ငါနဲ့တခြားလူတွေဆိုတဲ့အသည့်တစ်ခုကိုဖန်တီးပေးလိုက်ပါတယ်။ဒီလိုဖန်တီးပေးလိုက်ခြင်းကအတ္တဆိုတဲ့အသည့်ဟာကျွန်တော်တို့ကိုတခြားလူတွေနဲ့ဆက်ဆံနိုင်အောင်အကူအညီပေးဖို့စင်ငယ်ပြောင်းလဲခဲ့တဲ့စနစ်တစ်ခုရဲ့ဘေးရွက်ပစ္စည်းတစ်ခုသာဖြစ်တယ်လို့သူတေတီတချို့ကိုစင်ချင်းတုံးသက်အောင်လုပ်လိုက်ပါတယ်။ဒါနဲ့ပတ်သက်ပြီးအံ့ဩစရာကောင်းတဲ့ဂရဲရိုက်ခတ်မှုတချို့ကိုကြဆင်းခြင်းဆိုတဲ့အခန်းကိုမှကျွန်တော်စူးစမ်းလေ့လာထားပါတယ်။ဒါပေမဲ့လူတွေကိုသူတို့ရဲ့ပင်ကိုယ်စရိုက်လက္ခဏာတွေအကြောင်းအလေးနဲ့စဉ်းစားဖို့ပြောတဲ့အခါလှုပ်ရှားသွားတဲ့ Medial Prefrontal Cortex နဲ့ Posterior Cingulate Cortex ဆိုတဲ့CMS ရဲ့နယ်ပယ်နှစ်ခုဟာလူဝင်မြောက်တွေလိုအဆင့်မြင့်ဆုံးနှိုးတိုက်သတ္တဝါတွေဖြစ်တဲ့တခြား primate တွေမှာထက်လူမှာအကျိုးအစားရပိုပြီးကြီးတယ်ဆိုတာကိုဒီနေရာမှာဂရုပြုသင့်ပါတယ်။သူတို့နှစ်ခုကိုတစ်ခုနဲ့တစ်ခုကောင်းကောင်းချိတ်ဆက်ထားပြီး Posterior Cingulate Cortex ဟာလှုပ်ရှားမှုတွေရဲ့ပုံကိုရင်းနဲ့စိတ်ခံစားမှုဆိုင်ရာအေးပါမှုကိုတွက်ချက်တိုင်းတာပြီးကျွန်တော်တို့နဲ့ပြင်ပကဘာကြီးရဲ့ကြားမှာဓာကန်ဆက်သွယ်ပေးတယ်။Medial Prefrontal Cortex ကဒီသတင်းအချက်အလက်နဲ့အသိစိတ်ကိုကြားကန်ဆက်သွယ်ပေးတယ်လို့အဆိုပြုအောင်အုံနောက်နဲ့အာယုံကျောပညာရှင်တချို့ကိုသွေးဆောင်နေပါတယ်။ကျွန်တော်တို့ရဲ့အကြောင်းကိုကျွန်တော်တို့ပြန်ပြီးစဉ်းစားတဲ့အခါမှာတော့မကပဲစိတ်နဲ့နားလည်ခြင်းဒါမှမဟုတ်
ဆိုင်ကိုနားလည်နိုင်စွမ်းလို့သိထားကြတဲ့ကျွမ်းကျင်မှုနဲ့တခြားလူတွေရဲ့ရည်ရွယ်ချက်တွေနဲ့ယုံကြည်မှုတွေကိုကျွန်တော်တို့ကအလိုလိုသိတဲ့အခါမှာပါမီဒီယာပရီဖနယ်ကော့ဒက်စင်ဂူလိတ်ကော့ဒက်စ်နဲ့တခြားမီဒီယာကော့ဒက်စ်အဖွဲ့အစည်းတွေကိုအသက်သွင်းပေးပါတယ်သူတို့ဟာ တရားထိုင်ခြင်းဟာမီဒီယာပရီဖနယ်ကော့ဒက်စ်နဲ့အလိုလျောက်ပုံစံနဲ့လှုပ်ဆောင်တဲ့လှုပ်ဆောင်ရရဲ့အဓိကကြတဲ့အဖွဲ့ငယ်ဖြစ်တဲ့ ပိုစတီရီယာစင်ဂူလိတ်ကော့ဒက်စ်တဲ့ကလှုပ်ဆောင်မှုကိုရော့နေစီပြီးကိုအကြောင်းကိုစဉ်းစားခြင်းကိုလျှော့ချပေးပုံရပါတယ်အတ္တဆိုတဲ့ဒီခံစားမှုကိုဖန်တီးဖို့ဒီနယ်ပယ်နှစ်ခုဘယ်လိုအတူအလုပ်လုပ်နိုင်တယ်လဲဆိုတာကိုရှင်းပြဖို့ယေးလ်တက္ကသိုလ်စီကြောင်းနဲ့မက်ဆာချူးဆက်တက္ကသိုလ်စီကြောင်းကစစ်ရောဂါဆိုင်ရာတတိပဌံသူ့တည်သည့် ဂျက်ဆန်ဘရူဝါကိုကျွန်တော်ပြောခဲ့ပါတယ်။သီအိုရီတစ်ခုကတော့မီဒီယာပရီဖနယ်ကော့ဒက်စ်ကကျွန်တော်ဟာဂျက်ဆန်ဖြစ်တယ်ဆိုတဲ့အတ္တလို့ယူဆထားတဲ့အရာရဲ့မန်တိုင်းဖြစ်ပြီးပိုစတီရီယာစင်ဂူလိတ်ကော့ဒက်စ်ကအတွေ့အကြုံနဲ့ဆိုင်တဲ့စောက်ကင်တားမှုတစ်မျိုးတမမဟုတ်ရင်အတ္တလို့ယူဆထားတဲ့အရာနဲ့ကဘာကြီးတွေကဖြစ်ရတွေကိုဆက်သွယ်ပေးတဲ့အချိန်မှတ်ဆက်ဖြစ်တယ်
Job buying single ha, Toka da mamo in CNG and giant pit them at a damamu, da mamo in, Dredamu so that Boda uses and Ninis as a kind in it. Genoro a tree, re, say cans amu, re, ion cans amu, re, demma. Pawe better need a tree jungle panty be by him. Pido, Eddie Yahamu, yes, says Ramu Male, a yeti that can naga bagang, panine, look, druaga, jovare. The deep pattern ha, posterior cingulate cortex yellow sound jaggle short cha baby. Sele piachin to re machine in a neko tingle, demet nimugo, short cha pinna nesura, piare tau tago, tuga susan gevare, south out siwane, genoro lojin. The cha ya alone pawine, the cha demamure miajigo, kind to a sawe yamale, the deep pattern yet can cannot acu, she dine, surago, seguda musaya, sent that sese muriga, popiani vare. Sanjibani ne. Mille mulu corre, moye, tetrare, say pine pieter, say go pian lazire. Silo Simon drop on her, see MS yet diga pung and a cuba ma, di da tin charret, they am shibe me. Your way to Abbey and Swellens either de yam hobau. Eddie Silo Simon ha. Media brief and a cortex net posterior single like cortex drigo. Nay that was the old namagabe. The royal low sound jagole, except pepe de surago, not out the send a cunitonga. London Imperial College tu te diriye FMRI le lamu tuku ga twe shi ke ba re ta ha silo sabin go taw te tu re ga pyan pyo de atam shi ye chin ni go shin gao shin pya pe nai ma le me ai chin ni ma ku ku rai ne chen ne ka ba ji cha ga kwe pya cha na mu ha pya kwe twa bi sit ja wa la ji ne ta da re phit twa de le ne de sait pai sa ya khan sa mu tuku go phit paw si ba re ai ra ha ဈေး ကို ယာယီ 3 ချင်း က ငါ ကို တိုင် နဲ့ တခြား အရာ အလုံး ဆိုတဲ့ ကျွန်တော်တို့ ရဲ့ အသည့် ကို ထုတ် ပေး နေ တဲ့ အုံနောက် ရဲ့ ရန်တရား ကို ယာယီ လျက်စီး ချောင်း ဖြတ် ပြစ် လိုက် ရ တယ်လို့ ပါပဲ ရှင် ရိုး စင် လာ ဘာသာ ရေး တလိ ထုံးတမ်း တွေ မှာ ဘုရား သခင် စီ ကို ပို့ ဖို့ စိတ် ကို ပြောင်း လဲ စေ တဲ့ သဘာဝ ဈေး တွေ ကို အသုံး ပြု ခဲ့ ပါတယ် ဒီ နေ့ ဟာ တရား တိုင် ပြီး ကိုယ် ဝါ ဝိညာဉ် ကို ပြမနာ နဲ့ ပေါင်း စည်း နိုင် တယ် ဒီ နေ့ အားဖြင့် အတ္တ ကို အန္တိမ ဝိညာဉ် နဲ့ ပေါင်း စည်း နိုင် တယ် လို့ ရှင် အောင် အိန္ဒိယ နိုင်ငံ က ဝေဒ ဘုန်းတော် ကြီး တွေ ယုံကြည် ခဲ့ တဲ့ နိလန် နဲ့ တော်တော်တူပါတယ်မိမောသွားအောင်လုပ်ပေးတဲ့ရိုးရာဓလေ့စေရီကိုစိတ်ကိုပြောင်းလဲစေတဲ့မော်ဒယ်မျိုးစီကလှုပ်ခဲတာလို့တောင်မှန်းစခဲ့ပါတယ်အလွန်ရေးပါတဲ့အချက်ကတော့စီ MS ဟာအလိုလျောက်ပုံစံနဲ့လှုပ်ဆောင်ခဲ့တဲ့ကွန်ရက်လိုသိကြတဲ့အုံနောက်နယ်ပယ်ရီရဲ့ကွန်ရက်တစ်ခုရဲ့အစိတ်ပိုင်းဖြစ်နေတယ်ဆိုတာပါပဲကျွန်တော်တို့ကဘယ်လှုပ်ပုံမှမအာယုံစူးစမ်းမနေပဲကျွန်တော်တို့ရဲ
အဲ့ဒီနေရာမှာဖြစ်စဉ်ပုံစံဒါမှမဟုတ်ကိုရိုင်းရေးထုတ်ဖက်သည့်ပုံစံမှတ်ညာတွေကိုခောက်စာဝဲနဲ့ရေးပါတယ်စမ်းချင်မဲ့အပြင်ကျွန်တော်တို့ရဲ့အာယုံဆိုင်မှုကိုပြေးပါလို့အတဲ့လုပ်ငန်းဆောင်ရွက်ချက်လုံနေတဲ့အပေါ်မှာကျွန်တော်တို့အာယုံစူးဆိုင်နေတဲ့အခါလုံဆောင်မှုကိုအပြည့်ရဲ့ကိုရဲ့လိုတိကြတဲ့နယ်ပယ်စုဝေတခုကဆီယမ်မတ်ထဲမှာလုံဆောင်မှုတခုကိုထွက်ပေါ်လာအောင်
ใส่ด้วยเชื่อใจยาตัวเราจะก่อนยังก็ยังแต่ตัวว่าเลยถ้าจะเอาหน้ามาเส้นจะไปก่อนยังนักกูชินี่ได้ลุยใส่ยาว่าเลยแต่กูก็แต่นี่อะไรกูอายุใส่ผู้ตั้งส่วนนี้ลงงานด้วยกูการเจ็บผู้พี่เจเนตกูก็แต่ก็ด้วยจงจังด้วยกูเป็นเส้นสบายน่าแก่กูจะเรียนแค่ไม่กูกูกูเลยเนี่ยเส้นสบายพี่ป่าเลยอันนี้ก่อนยังนักกูเรียกแต่กูกูแต่ตัวนี้ถ้าเรียกเขาแต่กูกูพี่เนี่ยเที่ยวชาว่าเลย เปลี่ยนแล้วจะเลือกสิเปล่าเลยด้วยสิจะด้วยฮะแต่การเรียนจะน่ารู้มาชีนายเนี่ยจะน่ารู้ยังอายุสั้นมุอาลงก็สวยอยู่ตัวเลยวิดีโอเกมก็จะนี่ละมอเตอร์ไซค์เนี่ยเป็นนี่ละติดชาร์จนี่ละลูกเราเงี้ยที่คุยได้มาจะน่ารู้ก็จะน่ารู้เปล่าส่งตัวจริงสุดเลยนี่ลูกไปอ่ะด้วยจังแค่สามมุเนี่ยกลางกลางกันนี่นี่ว่าเลยถ้าตัวเราอยากเปลี่ยนนายเนี่ยกลางส่งสามมุก็ชาวบ้านนี่เนี่ยกีฬาเปลี่ยนอาชีพเนี่ยอาจจะทำอะไรไม่แม่นอะไร
ကျွန်တော်တို့ကိုကျွန်တော်တို့နဲ့ပတ်သက်တဲ့ခြေဥတရာသွားနေတဲ့အတွေ့အကြုံမှာသမျှရောပါပြောက်ွယ်သွားပါတယ်။တင်ဟာတင်းရဲ့အတွေ့အကြုံတွေထဲမှာနှမြုပ်လုံးနေတဲ့အတွက်တင်လုံးနေပြောနေတဲ့ရာတွေကိုတင်မိသွားတဲ့စံကျင်ဘက်အတွေ့အကြုံနဲ့လည်းအကျွမ်းတော်ဝင်ရှိကောင်းရှိနိုင်ပါတယ်။အဲ့လိုဖြစ်တဲ့အခါတင်ဟာကိုယ့်ရဲ့ကာယဖြစ်နေပြီးတင်လုံးတဲ့အလုံးမှာမိုက်မဲတဲ့အမားတွေကို
င်းကပြောမှာဖြစ်ပါတယ်။သတိပဋ္ဌာန်တရားထိုင်ခြင်းရဲ့ဥဒိစေဟာသိရင်အာယုံဆိုင်မှုကကိုယ့်အကြောင်းကိုပြန်စဉ်းစားနေတဲ့အတွေ့အကြုံဝင်ကဘာတဲ့ကိုစပြီးနစ်မြုပ်သွားတဲ့အခါတိုင်းသတိပြုမှတ်သားပြီးအဲ့ဒီအာယုံဆိုင်မှုကိုဝင်သက်ထွက်သက်စီကိုဒါမှမဟုတ်တရားထိုင်တဲ့အာယုံဆိုင်မှုအဖြစ်ရွေးချယ်ထားတဲ့ဘယ်အာယုံခံစားမှုစီကိုပဲဖြစ်ဖြစ်ပြန်ခေါ်လာဖို့ဖြစ်ပါတယ်။ဒီလိုလုပ်ချင်အောင်ကျွန်တော်တို့ရဲ့အတ္တဆိုတဲ့အသည်ဟာခိုင်မာပြီးမပြောင်းလဲတဲ့အရာတစ်ခုမှမဟုတ်ပါဘူး။ကျွန်တော်တို့ရဲ့စိတ်တန်တန်ထဲမှာဝင်ပြီးလှုပ်ရှားနေတဲ့အရာမှန်သမျှကိုတွေကက်ဆွဲလန်းမိတဲ့အခါဖန်တီးထားတဲ့အရာသာဖြစ်တယ်ဆိုတာကိုနားလည်သဘောပေါက်အောင်စိတ်ကိုလေ့ကျင့်ပေးတယ်လို့ဗုဒ္ဓဘာသာဝင်တွေကယုံကြည်ထားကြပါတယ်။စိတ်တန်တဲ့ဆိုတာကတော့ဝိညာဏသောတာဆိုတဲ့ပါဠိဝေါ်ဟာရစီကတိုက်ရိုက်ဘာသာပြန်ဆိုမှုကို19ရာစုစိတ်ပညာရှင်ဝီလျံဂျိန်းကယူပြီးထွင်ခဲ့တဲ့စကားလုံးဖြစ်ပါတယ်။ယူဆချက်ကတော့လူတယောက်ဟာဖြတ်သန်းသွားနေတဲ့အတွေ့အတွေမှတ်ဉာဏ်တွေနဲ့စိတ်ခံစားမှုတွေကိုဘယ်လိုမသိကြိုးကြုံပြုရမယ်ဆိုတာကိုလေ့လာရင်းသင်ယူရဲဆိုတာပဲဖြစ်ပါတယ်။တတိပဌာန်းညွှန်ကြားချက်တိုင်းလိုက်လို့တာရှစ်ပတ်ကြာပြီးုံနဲ့ဒီရှုထောင့်အမြင်ပြောင်းလဲမှုရဲ့အုံနောက်နဲ့အာယုံကြောဆိုင်ရာကိုယ်ပိုင်လက္ခဏာကိုအုံနောက်ထဲမှာဖတ်ကြည့်လို့ရတာကတော့အံ့ဩစရာကောင်းပါတယ်။သင်တန်းတက်ပြီးတဲ့လူတွေကို MRI scan ဖတ်တဲ့ဆက်ထဲမှာလဲလျောင်းစေပြီးအချိန်တို့အတွင်းမှာဆက်တိုက်ဖြစ်သွားတဲ့တွေ့ကြုံခံစားမှုတွေပေါ်မှာသူ့ရဲ့စိတ်ကိုအာရုံစိုက်ဖို့ပြောတဲ့အခါသူတို့ရဲ့အုံနောက်ရဲ့ Atta application ရဲ့အဓိကစိတ်ပိုင်းတစ်ခုတည်းကတစ်ခုဖြစ်တဲ့ Medial Prefrontal Cortex တဲကလှုပ်ဆောင်မှုဟာဗားသင်တန်းမှာတက်မထားတဲ့အစမ်းသက်ကံပုံကိုယ်တွေနဲ့နှိုင်းယှဉ်တည်တည်တသာကျဆင်းသွားပါတယ်စိတ်ဝင်စားစရာကောင်းတာကတပြိုင်တည်းမှာပဲခန္ဓာကိုယ်ရဲ့သိမှုနဲ့ပြုပြင်စီမံနဲ့အာယုံခံလှုပ်ဆောင်မှုတွေထဲမှာပါဝင်ပတ်သက်နေတဲ့အုံနောက်နယ်ပယ်တွေမှာပို့ပြီးကြီးမားတဲ့လှုပ်ဆောင်မှုတွေရှိနေတာပါပဲပြီးခဲ့တဲ့အခန်းမှာကျွန်တော်တို့တွေ့ခဲ့တဲ့အတိုင်းအဲ့ဒီအုံနောက်နယ်ပယ်တွေဟာတရားထိုင်ခြင်းရဲ့နာကျင်မှုကိုသက်သာစေတဲ့အကျိုးတရားမှုတွေနဲ့လည်းဆက်ဆက်နေပါတယ်တတိပဋ္ဌာန်နဲ့အတူဖြစ်ပျက်နေတယ်လို့ထင်ရတဲ့အရာကတော့တတိပဋ္ဌာန်ဟာကျွန်တော်တို့ရဲ့အာယုံဆိုင်မှုကိုကိုယ်ကြောင်းနဲ့ကိုပြန်စဉ်းစားနေတဲ့တွေးတော့မှုစီကခန္ဓာကိုယ်အာယုံခံစားမှုတွေနဲ့ကျွန်တော်တို့ရဲ့ပတ်ဝန်းကျင်ပေါ်အစွဲပိုကင်းပြီးအချိန်နဲ့မျှလင်မြန်တဲ့အာယုံဆိုင်မှုစီကိုပြောင်းပေးတာပဲဖြစ်ပါတယ်။လေ့ကျင့်မှုကိုနှိမ့်ချလိုက်ရင်ဒီပြောင်းလဲသွားတဲ့ရှုထောင့်အမြင်ဟာပိုပြီးအယိုးဆွဲလာပါတယ်။အဲဒါကြောင့်အုံနောက်ရဲ့လှုပ်ဆောင်မှုတွေကဇယိုက်လက္ခဏာပြောင်းလဲမှုတွေကိုတရားထိုင်တဲ့အချိန်မှာပဲကန့်သတ်မထားပဲအဲ့ဒီပြောင်းလဲမှုတွေဟာမျက်စိနှလုံးပွင့်နေတဲ့အချိန်တိုင်းမှာအမြဲဖြစ်နေတဲ့အင်္ဂါရပ်ဖြစ်လာပါတယ်။ဆယ်နှစ်ကျော်အောင်လေ့ကျင့်ပြီးတဲ့လူတွေရဲ့ medial prefrontal နဲ့ posterior cingulate cortex တွေဟာ MRI scan ဖတ်ဆက်ထဲမှာတရားမှတ်နေတဲ့အခါအခြားဆန်းသက်ခံသူတွေနဲ့နှိုင်းဆိုင်ရင်တက်ကြွမှုပိုပြီးနေတယ်ဆိုတာကို2001ခုနှစ်မှာ Yale တက္ကသိုလ်က Drewer နဲ့သူ့ရဲ့လုပ်ဖော်ကိုင်ဘက်တွေကတွေ့ရှိခဲ့ပါတယ်။တရားထိုင်နေတဲ့အခါမှာတော့အဲ့ဒီအုပ်စုနှစ်ခုကြောင့်မှသိသားတဲ့ဌာနမှုတွေရှိပါတယ်။တရားထိုင်တဲ့လူမှာစင်စားခြင်းအကြောင်းကိုစင်စားတဲ့ဆွေရင်ဖြစ်တဲ့ပိုဤမြင့်တဲ့အသည့်နဲ့သိမြင်မှုဆိုင်ရာထိန်းချုပ်မှုမှာပါဝင်ပတ်သက်နေတဲ့သူတို့ရဲ့အုံနောက်တွေရဲ့အစိတ်ပိုင်းတွေကလှုပ်ဆောင်မှုတွေဟာ posterior cingulate cortex တွေကလှုပ်ဆောင်မှုနဲ့အတူအတက်အကျဖြစ်ပြီးသူ့ရဲ့လှုပ်ဆောင်မှုကိုတနည်းနည်းနဲ့ထိန်းချောင်းပေးနေတယ်ဆိုတာကိုဖော်ပြနေပါတယ်။အနတ္တဆိုတဲ့ဗုဒ္ဓရဲ့သင်ကြားမှုဟာဉာဏ်လင်းရမှုဒါမှမဟုတ်နိဗ္ဗာန်ကိုရဖို့ရည်ရွယ်တဲ့အရာရဲ့ဘိုချက်စီကိုသွားပါတယ်။ဘာကြောင့်လဲဆိုတော့ဒီယူဆကိုလုံလောက်အောင်နားမလည်ဘူးဆိုတာကိုရှင်းနေလို့ပါပဲ။အဲဒါကိုအပြေဝါနားလည်ပြီးလူ့ဘဝရဲ့လေ့ကျင့်ဖြစ်နေတဲ့
ငါငါကိုငါဟာတွေကလွန်မြောက်ဖို့အတွက်ဖြတ်သန်းသွားနေတဲ့ဆန္ဒတွေစိတ်ခံစားမှုတွေအားလုံးကိုကိုယ်သဘောနဲ့ကိုယ်အတိတ်ပဲမသတ်မှတ်ဖို့အတွက်ဒီပေါင်းများစွာကြောင့်လေ့ကျင့်ဖို့လိုအပ်ပါတယ်။ဒါဟာအုံနောက်ရဲ့ဆက်ပိုင်းဆိုင်ရာ hardware တွေမှာစိတ်ရဲ့အခြေဟောင်းတွေကိုတဖြည်းဖြည်းဖြတ်ပြပြီးအကျင့်တွေကိုကြီးတာနဲ့ပတ်သက်နေပါတယ်။တရားတိုင်တဲ့သင်တန်းသားတွေဟာတွေးတွေစိတ်ခံစားမှုတွေနဲ့ခန္ဓာကိုယ်ရဲ့အာယုံခံစားမှုတွေကိုသူတို့ဘယ်ချိန်မှာဖမ်းဆုပ်ထားပြီးဘယ်ချိန်မှာသူတို့ ရဲ့အာယုံဆိုင်မှုကိုလက်ရှိချိန်စီကိုပြန်ယူလာပြီ။အဲ့ဒီအရာတွေကိုလွတ်ပေးလိုက်မယ်ဆိုတာကိုသတိပြုမှတ်သားဖို့လေ့လာသင်ယူကြပါရစေ။ဥပမာအားဖြင့်ဒေါသထွက်တဲ့ခံစားမှုဖြစ်ပေါ်လာတဲ့အခါငါဒေါသထွက်နေတယ်လို့တွေးပန်စားဒေါသရှိနေတယ်လို့အတန်ပထွက်ပဲပြောဖို့သူတို့ကိုအားပေးတိုက်တွန်းပါတယ်။တဘောတရားပိုင်းနဲ့စိတ်ပန်းဆိုင်ရာလေ့ကျင့်ဖို့တကူနဲ့အများကြီးကွာခြားတဲ့ဒီလိုစိတ်
ဒီနေ့ကတော့ဒီနေ့ပဲဖြစ်ပါတယ်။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 ဒီနေ့ကတော့ဒီနေ့ပဲဖြ
ဒီလိုမျိုးအတိတ်ကိုအလုံးနဲ့မယုံနိုင်လောက်အောင်တတိတစားခွဲခြားပြီးရည်တည်နေတဲ့အတ္တတစ်ခုရှိတယ်လို့နှက်ဆိုင်စွာယူဆွေးနေတဲ့ကျွန်တော်တို့ရဲ့အတိတ်တစ်ခုဟာတရားထင်မှာဖြစ်နေတာတောင်မကပဲစင်းရဲချင်းရဲ့ပုံစံအလုံးကိုလည်းဖိတ်ခေါ်နေတာဖြစ်တယ်လို့ဗုဒ္ဓကယုံကြည်ပါတယ်အခြေအနေနေရာရဲ့ဥပဒေတွေကိုဖြိုဖျက်ပြလိုက်တဲ့နှစ်ဆယ်ရာစုရဲ့ယူပပိတာပညာရှင်ကြီးတယောက်လ
နိုင်ငံရေးဆိုင်ရာဒါရိုက်တာရောဘတ်အီမာကက်စီကိုစာတစောင်းရေးခဲ့ပါတယ်။ရောဘတ်ရဲ့သားဟာမကြသေးခင်ကပိုလီယိုရောဂါနဲ့သေဆုံးသွားတဲ့အတွက်ရေးလိုက်တဲ့စာဖြစ်ပေမဲ့အဲ့ဒီစာဟာသမယိုးကြအပြင်ဝမ်းထဲကြောင့်ပိတ်ဖို့တဲ့စာတစောင်းဘယ်လိုနည်းနဲ့မှမဖြစ်ခဲ့ပါဘူး။ချစ်လာစွာသောဒေါက်တာမာကက်စ်ခင်ဗျာ လူသားတူးဟာကျွန်တော်တို့အားလုံးကဆက်ကြဝလာလို့ခေါ်နေကြတဲ့ရာဇီတစ်ခုလုံးရဲ့အချိန်နဲ့နေရာအားဖြင့်ကန့်သက်ပေးထားတဲ့စိတ်ပိုင်းတစ်ခုဖြစ်ပါတယ်။သူဟာသူ့ကိုယ်သူသူ့ရဲ့အတွေးတွေနဲ့သူ့ခံစားမှုတွေကိုတခြားအရာတွေနဲ့တိကျခွဲထားတဲ့အရာတစ်ခုလို့ခံစားမိပါတယ်။ဒါဟာသူ့အသိစိတ်ရဲ့အမြင့်အာရုံဆိုင်ရာထင်ရှားထင်မှားဖြစ်မှုတစ်မျိုးဖြစ်ပါတယ်။ဒီထင်ရှားထင်မှားဖြစ်မှ
Mayu Jolabo Josaraha, say yet ni chamugo yashiang, sang yet de nila mabe. Sumo gong down yet, say yin pit, Albert Einstein. Da lote, pioga bobi, lera and bamabe, tabe me di pioshunet, chinigo yabo, diatanjinga, genorugo, gunigang, gunila name, surago, yil tagaduga, bruane, charuri suzandare, tautariga, popia nivare. Do ya a maronga, season she de wago, songaga, bidenda. Danger de diatai ni senate de kugo, chinjan kere. Chowne gala drinka, boma, pintada at chinima. Data diet, onago, scan repetta gabi. FMRI, the oque, season mugo, loji meso, barigo, potto, big and lello, segu in giaraha, seven sazia, gamlavare, dine, same, diatai do the year, onau drema. Through madan, tino yaga the lo, chainemia, sema piate, drijon, cansamugo, sauji, lila mune, timia mune. Tainjo Tamugo, Lady Muma, Bowen Bethany, Data Diet, O not say Banriha, Swan Ari Bobo B, She Dani de Surago, they bent Pinyashi Nuya, Madan Riga, Popiani Mati Tavare. The Chine Mabe, Kaimavi, Mabian Lede Ata, She Nide, Sure, Tianta Mapiamugo, Pandine Mune, Nigazon Senra Nide, Neberi Pide, Data Da, O now yet. Media called us a poesy Rema, Lo Samu Bowman Chas in Idago, the Rope Minka Tamava. The Tenga Theta Gordamalu cocked at Lutiaha, Tugudu, Bedu Tiapine, Tata Catalu, Sabi Yunu Gerelu, Dunya Lego Yabi and Nama, Boraya Birgat Genriga, Genorugu, Piopiani Vare, Tata Catago, Tayak Patapiani, then the Rama Lumia Dulu, Tabe Yavare, Duga, Dumuaya Mamiere, say Banuine, Atalu, Tiantema, Pimu, Houndigo, Damajim, Shido Babu, Atago, Nain the Lighting Api. Duha, sing a jingle, yain that like delu, boda bada winiga, yonji chavare. Do the chinga, pick at it, Lucy ma, she get it, jansi re, you a cheddry, aloha, pakwe, dwake babi. Now the bango, select desa ma pia parishi, jesu de marishi, jmatu daba.